အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Redmi K40s gaming phone လေးကို unboxing လုပ်ပေးသွားမှာဖြစ်ပါတယ်ဒီဖုန်းလေးကထွက်တာတော့ကြာပါပြီဒါပေမဲ့ K40 မှာ K40 ဖြစ်နေတဲ့သူတွေအတွက်ကျွန်တော်က review ဗီဒီယိုလေးလုပ်ပေးသွားမှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာ K40s gaming phone လေးကိုကျွန်တော်တို့ unboxing စလုပ်ပါမယ်နော် let's go ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာကတော့အလင်းသစ် electronic and mobile ပခုတ်ကူမှာဖြစ်ပါတယ်လျှက်စစ်ပစ္စည်းများဖုန်းနဲ့ဖုန်းပိုပစ္စည်းများကိုဈေးနှုန်းမှန်ကန်စွာနဲ့လက်လီလက်ကဝယ်ယူခြင်းနဲ့မိတ်ဆွေများအလင်းသစ် electronic and mobile ပခုတ်ကူမှာယုံကြည်စိတ်ချစွာဝယ်ယူနိုင်ပါတယ်ဒီဗီဒီယို description နဲ့ comment မှာလည်း mention ခေါ်ပေးထားပါတယ်ခင်ဗျာကဲဟုတ်ကဲ့ပါဆိုတော့ကျွန်တော်ဒါလေးတစ်ချက်ဖောက်ကြည့်လိုက်ကြတော့နော် okay ဆိုတော့ကျွန်တော်ချက်လောက်ဖောက်မယ် okay ဆိုတော့ဒါလေးရပြီဆိုတော့ဒီဘေးလေးမှာပဲထားမယ် okay ဒါလေးကတော့ကျွန်တော်တို့ဒီမှာဒါလေးကိုတစ်ချက်နှုတ်လိုက်မယ်နော်နှုတ်လိုက်မယ်ဒီထဲမှာတော့ဒါဘာပါလဲ okay ဒီထဲမှာကျွန်တော်တို့ဒါပါမယ်ဒီမှာ okay ဒီမှာဒါလေးပေါ့နော်ကျွန်တော်တို့ဒီဥစ္စာကတော့ဒါဖုန်း cover အကြည့်လေးပါမယ်ပေါ့နော် okay ဒါလေးချက်ပေးမှာပဲထားကြည့်မယ်ချက်တော့ဘာမှမပါတော့ဘူး okay ချက်ပေးထားလိုက် okay ဆိုတော့နောက်တစ်ခုကကြတော့ကျွန်တော်ဒီမှာဒါဖုန်းအလုံးလေးပါမယ် yes ဆိုတော့ဒီဖုန်းလေးပါနော်ဒါလေးကတော့ကျွန်တော်ပြချက်မှာပြင်ပြမယ် okay ဒါလေးချက်ပေးလေးမှာထားလိုက်မယ်နော်အောက်မှာဘာတွေပါမလဲချက်ကြည့်ကြည့်မယ် okay အောက်မှာတော့ကျွန်တော်တို့ဒီမှာcharger ပါမယ်ပေါ့နော်ဒီမှာ okay ဒီမှာအသွင်ကြိုးပါမယ်ကျွန်တော်တို့ဒီမှာအခုတော့67 watt charger ပါမယ်ပေါ့နော်ဒီမှာ67 watt ဆိုပြီးပါတယ်နော် okay ဆိုတော့ဒါကတော့ကျွန်တော် first charger ပါ okay ဆိုတော့ကျွန်တော်တို့ဒါလေးအကုန်လုံးရှင်းသွားအောင်ကျွန်တော်တစ်ချက်ပြန်ထည့်လိုက်တော့မယ်နော် okay ဆိုတော့ကျွန်တော်ဒီမှာဖုန်းလေးတစ်လုံးရပါပြီပေါ်ရန်ကနေစကြည့်မယ်ပေါ့နော် okay ကျွန်တော် K40 ကကျွန်တော်တို့ဒီ gaming phone ဆိုတဲ့အတိုင်းပဲကျွန်တော်တို့ game ဆော့တဲ့သူတွေတော့ကတော့လုံးဝအဆင်ပြေမယ်ပေါ့နော် screen size ကတော့ 6.67 inch ရှိပါတယ်သူ့အထူကတော့ဒါ 7.7 ဒါ millimeter အထူနဲ့ဒါလာမယ်ပေါ့နော်အရင်မထူဒါကိုင်းရတာပေါ့ပေါ့ပဲဗျာသူ့ရဲ့မှာလေ့ကျင်က195 gram ရှိတယ်ပေါ့နော်သူ့ရဲ့ display ဘက်မှာဆိုရင်သူက AMOLED ကိုမှာ refresh rate 128Hz နဲ့ရမယ်ပေါ့နော်သူ့ရဲ့ resolution အနေနဲ့ကတော့ဒါ1080ပြီး2400 pixels နဲ့ရမယ် operating system တွေကတော့ဒါ Android တွေ MIUI 13နဲ့လာမယ် chipset အနေနဲ့ကတော့ Snapdragon 880မှာ 5G နဲ့လာတယ်ပေါ့နော်အဲ့ဆိုတော့ဒါ game ဆော့တဲ့သူတွေအတွက်ကတော့လုံးဝဒါတွက်နေအောင်ဒါဆော့လို့ရတဲ့ဖုန်းလေးတစ်လုံးပေါ့နော်သူ memory ဘိုင်းအနေနဲ့မှာဆိုရင်တော့သူကတော့ 128GB ကိုသူက 6GB RAM နေစပြီးတော့ဒါ 256GB 12GB RAM ထိရှိတယ်ပေါ့နော်ဒီ gaming phone ဖြစ်ပြီးတော့ဒါကင်မရာဘိုင်းရောဒါချုံရချက်တွေရှိလားဆိုရင်လည်းအဲ့လိုမဟုတ်ဘူးကျွန်တော်ဒီကင်မရာဘိုင်းအနေနဲ့ဆိုရင်လည်းသူကရှေ့ကင်မရာကိုသူက48 megapixel ထိလုပ်ပေးထားတယ် selfie ကင်မရာဆိုရင်တော့သူက20 megapixel ပါတယ်ပေါ့နော် okay ဆိုတော့ကျွန်တော်ဒီမှာ gaming phone တစ်လုံးအနေနဲ့ selfie လည်းအရင်ကြီးညံ့နေတဲ့မှာမပါဘူးပေါ့နော် okay သူ့ရဲ့မှာဒါကျွန်တော်ဒီ sensor တွေအနေနဲ့ဆိုရင်တော့ဒါ fingerprint ပါမယ် fingerprint ကိုမှသူက side mounted ပေါ့နော်ဒီဘက်ဘေးမှာပါတယ်ပြီး okay သူ့ရဲ့မှာ battery power အနေနဲ့ကတော့ဒါ 4500 mAh ပါတယ်ပေါ့နော်ဒါမှသူက fast charging ဒါ67 watt charging ပေါ့နော် charging နဲ့လာမယ်ဆိုတော့သူကပြောထားတာတော့40 minute ပေါ့နော်မိနစ်40အတွင်းဒါအပြည့်မြန်တယ်ပေါ့နော်ဆိုတော့ဒါမိတ်ဆွေတို့ gamer တွေအတွက်ကတော့ဒီဖုန်းကဒါအကြိုက်တွေ့စင်မဲ့ဖုန်းလေးတစ်လုံးဖြစ်ပါတယ် okay ဆိုတော့ဒီထဲမှာကျွန်တော်မကြိုက်တဲ့အချက်တစ်ခုကတော့သူကbattery power ပေါ့နော် battery power 4500 mAh ပဲပါတယ်ပေါ့နော်ဒါပေမဲ့ဒါကလည်းဒါ fast charging ဖြစ်တာဖြစ်တဲ့အတွက်ဒါကအရင်ကြီးတော့စိုးရိမ်စရာတော့မရှိပါဘူး okay ဆိုတော့ကျွန်တော် gamer တွေကြားမှာပေါ့နော်ဒါအဆော့များတယ်ဒါ PUBG mobile ဒါတွေကတော့ဒါ refresh rate မြန်နဲ့ဒါဆော့လို့ကောင်းမယ် gaming phone လေးတစ်လုံးဖြစ်ပါတယ် okay ဆိုတော့ဒါကတော့ကျွန်တော်ကဒါ Redmi K40 တွေက Redmi K40s gaming phone ကိုကျွန်တော်က review လုပ်ပေးသွားတာပါဗီဒီယိုလေးကိုစုံအောင်ဒီကြည့်ပြီးလို့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ idea knowledge sharing မှာတက်ရောက်နိုင်တဲ့ online သင်တန်းတွေနဲ့ရယူနိုင်တဲ့ service တွေကိုကျွန်တော်ဒီဗီဒီယိုရဲ့မှာ description နဲ့ comment မှာရေးပေးထားပါရနော်နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ်အားလုံးပဲ bye bye